အားလုံးပဲမင်္ဂလာပါ MST မြန်မာမှာကြိုဆိုပါရစေကျွန်တော်ဒီနေ့မရှိလို့ပြပြပေးမှာကတော့မိမိရဲ့တစ်ပင်လေးတွေကို grow လေးတွေတင်မယ်အလွယ်ကူဆုံး offer ကိန်းလေးတွေကိုစော့မယ်စာပေလေးတွေဖြည့်ပြီးတော့ PDF လေးရမယ်ရလာတဲ့ PDF လေးတွေနဲ့မိတ်ဆွေတို့ PayPal ရထုတ်မယ် Amazon ကတ်ကိုလဲမယ် Play Store ကတ်တွေအပြင်တခြားသောပတ်ချီရဲ့ UC နဲ့ Free Fire ရဲ့ diamond တွေပါလဲလေလို့ရတယ် online ငွေအရှာကိန်းအကြောင်းကိုကျွန်တော်ဒီနေ့ဗီဒီယိုမှာမိတ်ဆွေတို့မိတ်ဆက်မှာဖြစ်ပါတယ်ဗျာအဲ့တော့ကျွန်တော်ဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ channel လေးကိုလည်း subscribe နှိပ်ပြီးတော့အားပေးကြဖို့လည်းမေးပါတယ်နော်အဲ့တော့ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်အောင်ရုပ်ဆိုမိတ်ဆွေတို့ application resource နဲ့တူရတယ်မှာနော်မြားတန်းလေးတွေကိုနှိပ်ပေးလိုက်ပါပြီးရတဲ့တူရတယ်မှာနော်အဲ့ new asha နဲ့ login နဲ့ရှိပါတယ်မိတ်ဆွေတို့ကဒီ game ကိုအခုမှစဆုံးမှာဖြစ်တဲ့အတွက်အပေါ်က new asha ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ပြီးရတဲ့ agree ဆိုတဲ့ဟာလေးကိုနှိပ်မယ်ဒီပြန်အပေါ်ဆုံးမှာမိတ်ဆွေတို့မြင်တွေ့ရမှာတော့မိတ်ဆွေတို့ရဲ့နာမည်ဒီနေရာမှာမိတ်ဆွေတို့ကြိုက်နေတဲ့နာမည်ကိုထည့်လိုက်ပါနော်ကျွန်တော်တို့ main source ဆိုပြီးထားလိုက်မယ်အောက်က country မှာတော့သူက auto မြန်မာလို့ပေါ်ပါလိမ့်မယ်ပြီးတော့ male နဲ့ female ဆိုတော့ယောက်ျားလေးဆို male မိန်းကလေးဆို female ပါနော်ပြီးတော့အောက်မှာကိုယ့်ရဲ့မွေးတက်ကလေးနော်မွေးတက်ကလေးကိုထည့်ပေးရပါမယ်ထည့်ပြီးပြီဆိုရင်အောက်က next ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါပြီးတယ်နဲ့သူက welcome to money tree ဆိုပြီးပေါ်လာပါလိမ့်မယ်အဲ့တော့မိတ်ဆွေတို့ okay ကိုနှိပ်ပေးလိုက်မယ်ပြီးနေဆိုဒီလိုမျိုးလေးနော်သူ30ချင်းကြီးပြတယ် test လေးကိုနှိပ်မယ်ထပ်နှိပ်မယ်နောက်တစ်ခါထပ်နှိပ်မယ်နော်ပြည့်နေတော့ awesome and ready တဲ့ဒီ game ကိုမိတ်ဆွေဝင်ကြည့်ရတယ်9000 PDF တိုင်းရရင်နော်အဲ့တော့ awesome နှိပ်မယ်မနော်မိတ်ဆွေတို့မြင်တွေ့တဲ့အတိုင်းပဲ9000 PDF တိုင်းရပါတယ်ပြီးရတယ်မိတ်ဆွေတို့ဒီပေါ်ကဒီမှာနော် grow လေးနော်ဒီ grow လေးကိုနှိပ်မယ်ဒီ grow လေးကမိတ်ဆွေတို့ဘာလို့ကတာလဲဆိုတော့မိတ်ဆွေတို့အခုတစ်ပင်ဆိုင်မဲ့ဟာကို upgrade တင်တာပေါ့နော်အဲ့တော့မိတ်ဆွေတို့ grow လေးကိုနှိပ်လိုက်မယ်နော်ရပြီနော် grow လေးနဲ့ဒီလို okay ပေါ်လာရင် level 1ထပ်နှိပ်လိုက်မယ် level 1ရောက်သွားပြီနော်နောက်တစ်ခါထပ်နှိပ်မယ်ထပ်နှိပ်ရင်သူကဒီမှာနော်ဒီ grow လေးပေါ်လာလို့ရှိရင်ဝင်နှိပ်ပြီးပါသူကတစ်ခါကျရင်2ရက်ချားပေါ်တယ်တစ်ခါကျရင်1ရက်ချားပေါ်တယ်တစ်ခါကျရင်တစ်ပတ်ချားပေါ်တယ်နော်ဒီ grow လေးကသူကပေါ်လို့ရှိရင်ဝင်ပြီးနှိပ်ပြီးပါမိတ်ဆွေတို့သူ့ရဲ့ level လိုက်ရမယ်စုချင်းငွေတွေကကြည့်ကျင်လို့ရှိရင်မိတ်ဆွေတို့ဒီမှာနော် level 1ဆိုတဲ့နေရာတွေမိတ်ဆွေတို့ထောက်ကြည့်လိုက်ကြည့်ရတဲ့သူကဒီမှာနော်ပေါ်လာပြီနော်ဒီမှာနော်သူ့ရဲ့ level လိုက်ရတဲ့ဘုံနဲ့ဒီပေါ်လာပါလိမ့်မယ် level 1မှာမိတ်ဆွေကဘုံနဲ့လုံးဝမရဘူး 0% ပဲရမယ်နော် level 2ရောက်ရင်မိတ်ဆွေကဘုံနဲ့မရသေးဘူးဒါပေမဲ့5% ရရင်နော်5% PDS ရမှာနော် level 3ဆိုဘုံနဲ့ပါရပြီနော်ဘုံနဲ့5% လည်းရမယ် PDS 5% လည်းထည့်ရမယ်နော် level 4ဆို10အောက်က9နော် level 5ဆိုဘုံနဲ့က10အောက်က PDS က10%လို့ရမယ်နော်ပြီးတော့မိတ်ဆွေ investment ခေါ်တဲ့ member ကြီးပါ9%လို့အပူဆက်ဆောင်ရမယ်နော် level 6နဲ့တန်းကတော့သူက upgrade မလာသေးတယ် comment ဆွလို့ပဲဖော်ပြထားပါတယ်နော်အဲ့တော့ပြန်ထွက်လာမယ်ပြီးတော့ဒီအောက်က quiz time ဆိုတဲ့ဟာတွေကဘာလို့ကတာလဲဆိုတော့မိတ်ဆွေတို့ဒီမိတ်ဆွေရဲ့အခုလက်ရှိဒီမှာနော်ဒါကတော့မိတ်ဆွေရဲ့တက်ပင်နော်မိတ်ဆွေဒီအပင်ကိုသူကပို့ပြီးမိတ်ဆွေကဒီအပေါ်ကမိတ်ဆွေကဒီ grow ကိုသူကဥမာမိတ်ဆွေက3ရက်ကြာတဲ့လူတစ်ယောက်ကအောက်ကဒီ quiz time ကိုဖြေလိုက်တာနဲ့သူက2ရက်ပဲကြာတယ်မိတ်ဆွေကသူကအဲ့ဒါကြောင့်မိတ်ဆွေတို့ question လေးကိုဖြေမယ်ဆိုရင်ဒီ goal ဆိုတဲ့ဟာစီလို့နှိပ်လိုက်နော်ပြန်တော့ဒီလိုမျိုးလေးပေါ်လာပါလိမ့်မယ်ခဏစောင့်မိလိုက်ပါပေါ်လာပြီဆိုတော့ပြန်နော်မေးခွန်းလေးတွေမေးတာနော်မိတ်ဆွေနော်မေးခွန်းလေးတွေမေးတာတယ်ဒီမှာပထမဆုံးမေးခွန်းက Australia နိုင်ငံ address နော်လမ်းဒါကတော့ကိုလည်းမသိဘူးမိတ်ဆွေရဟုတ်လားမအဲ့တော့မိတ်ဆွေတို့မိတ်ဆွေကိုမေးခွန်းကိုဖြေလဲရတယ်မဖြေဘဲနဲ့ရတယ်မဖြေဘဲနဲ့လည်းရတယ်နော်ဖြေလိုက်လို့မှားသွားတယ်နောက်တစ်ခါထပ်ဖြေလို့ရတယ်နော်မေးခွန်းတစ်ခုထပ်ပြောင်းပါလိမ့်မယ်ကျွန်တော်ကတော့မသိတဲ့အတွက်နော်ရန်တမ်းပြီးနှိပ်ကြည့်လိုက်မယ်မှားပါပြီနော်ဒီလိုမျိုးပုံစံဆိုမှားပါပြီမှားပါရင်သူကဒီမှာကြည့်နံပါတ်2မေးခွန်းရောက်သွားပြီနော်နံပါတ်2မေးခွန်းရောက်ရင်မှကျွန်တော်တို့ဖြေလိုက်မယ်မှန်သွားပြီနော်မှန်သွားတော့အဲ့လိုမျိုးပေါ်လာလိမ့်မယ်နော်ပြီးရင်ခဏစောင့်လိုက်ပါစောင့်ပြီးတော့ဘက်ကြီးနဲ့ပြန်ထွက်လိုက်မယ်ထွက်ပြီးတော့မေးခွန်းမှန်မှန်နဲ့နောက်တစ်ခါထပ်ပေါ်လာရနော်အဲ့တော့မိတ်ဆွေတို့ဒီမေးခွန်းမဲ့မှားတဲ့မေးခွန်းမဲ့သူထပ်ပေါ်မှာနော်ထပ်ပေါ်လို့ဒီမိတ်ဆွေတို့ဥမာနာမည်မသိလို့ရှိရင်လေ Chrome မှာသွားပြီးရိုက်ရှာလိုက်ပါနော်ရှာလို့ရှိရင်question တွေကဖြေလိုက် question တွေဖြေရတယ်မိတ်ဆွေတို့ဒီအပေါ်က grow တင်ရတဲ့ဟာတွေက3ရက်ကြာမှနေရာမှာ2ရက်ပဲကြာတော့မှာနော်အဲ့တော့မိတ်ဆွေတို့ရဲ့ဒီအပင်ရဲ့ level ကမြန်မြန်တက်တယ်နော်နောက်တစ်ခုကကျတော့ဒီမှာနော်
ဒီမှာအောက်ကဟာလေး referral ရှာတာနော် referral ရှာတဲ့နေရာလေးနော်ဒီကောင်လေးကဒါကတော့ကျွန်တော်ရဲ့ invite code နော်ဒါကတော့ကျွန်တော်ရဲ့ invite code ဒါကတော့ तू ကနော်ဒီ game မှာ referral ရှာနေသူကတင်းနေတယ်နော်ဒီမှာမိတ်ဆွေရဲ့ဒီမှာနော်တင်းနာမည်ကိုလည်းပြောင်းလို့ရတယ်ဒီမှာ automatic ပေါ်နေရနော်ကျွန်တော်ကမင်းစော်ဆိုပြီးတော့မင်းစော်တင်းဆိုပြီး automatic ပေါ်နေတယ်မင်းစော်တို့ကြိုက်တဲ့နာမည်ပြီးပြီးတော့လည်းလုပ်လို့ရနော်ဒီမှာနော် तू ကအောက်မှာ how to grow တင်းနဲ့မှာနော် तू ရေးရတယ်မိတ်ဆွေတို့ friend တွေကို family အဖြစ်နဲ့ तू ကဥမာမိတ်ဆွေက10ယောက်မိတ်ဆွေဖွဲ့လိုက်တယ်10ယောက်ဖွဲ့လိုက်ရင်မိတ်ဆွေ S10ယောက်ကမိတ်ဆွေရဲ့ group ထဲမှာရှိနေမှာမိတ်ဆွေကဒီ game ရဲ့အမှတင်းပေါ့ဒီ game ရဲ့တင်းထဲမှာ S10ယောက်တော့ရှိနေမှာသူအဲ့လိုမျိုးတစ်ခါခေါ်ပြီးတော့မိတ်ဆွေကအကျုံးဝင်လာတာမဟုတ်ဘူး तू ကဒီgame ကအဲ့လိုမျိုးမိတ်ဆွေ invite friend တယောက်ခေါ်လိုက်တယ်ခေါ်လိုက်တဲ့လူကမိတ်ဆွေကတင်းထဲကိုရောက်သွားတာအမြဲ friend ဖြစ်သွားတယ်ပေါ့မိတ်ဆွေကतू စော့တဲ့ဟာလေးကိုမိတ်ဆွေလည်းရမယ် तू လည်းရရနော် तू ကအောက်မှာ तू ရေးပြထားတယ်ထပ်ပြီးတော့ Facebook မှာ share လို့ရတယ် Twitter မှာ share လို့ရတယ် Facebook group မှာ share လို့ရတယ်နော်ဘယ် application ရဲ့ group မဆို तू ကကြိုက်တဲ့နေရာမှာ share လို့ရတယ်နော် तू ကကြိုက်တဲ့နေရာမှာ share လို့ရတယ်နော်နောက်ပြီးတော့ဒီအောက်ကကျေပုံလေးနဲ့ကျေပုံလေးနှိပ်လိုက်ရင်ဒီမှာ okay လို့ပေါ်လာလိမ့်မယ်နော် okay လေးနှိပ်လိုက်နှိပ်ပြီးတော့မှာနော်အပေါ်ဆုံးက hot offer နော် hot offer လူကြိုက်များဆုံး offer game လေးရယ်နော်အဲ့တော့မိတ်ဆွေတို့အများလေးကိုနှိပ်လိုက်မယ်ပြည့်နေဒီမှာနော်ဒီလိုမျိုးလေးပေါ်လာလိမ့်မယ်နော်ပေါ်လာတဲ့ဒီမှာ application လေးအများကြီးပေါ်လာလိမ့်မယ်ပေါ်လာတဲ့ဒီမှာနော်အပေါ်ဆုံးမှာ no VPN နော်ကျွန်တော်မနေ့ကပေါ်ပြသွားတဲ့ online game ထဲမှာလည်းဒီ VPN ပါရနော်မနော် no VPN VPN ကိုမိတ်ဆွေတို့ဖွင့်လိုက်မယ်ဖွင့်လိုက်တဲ့အထက်တွေကသူ့ရဲ့ VPN ရဲ့ premium version ကိုဝယ်လိုက်မယ်ဝယ်တာနဲ့မိတ်ဆွေတို့2000ခွဲ PDF ရမှာနော်သူရေးပြတာလေအောက်က universe ဒီမှာနော်အောက်မှာမိတ်ဆွေတို့ game လေးတွေအများကြီးရှင်နော်အောက်မှာသူလုတ်ပြရမယ် machine လေးတွေကိုဒီမှာသူရေးပြထားရနော်မရေးပြထားတယ်မိတ်ဆွေတို့ကြိုက်နေတဲ့ဟောရွေးပြီးတော့လုပ်လို့ရရနော်ဒီမှာနော်အောက်ကတစ်ခုကကြတော့ဘာလေးလဲဆိုတော့ quite easy offer နော် quite easy offer အဲ့ဒါလေးကိုမိတ်ဆွေတို့ဝင်လိုက်မယ်ပြည့်တဲ့တော့နော် universe ဆိုတဲ့ application တစ်ခုပေါ်လာလိမ့်မယ်နော်ဒါကတော့မြင်မြန်ဆန်ဆန်ရတဲ့ဟာလေးနော်သူကဒီ universe application ကိုမိတ်ဆွေ Play Store မှာရှာပြီးတော့ down လိုက်တာနဲ့မိတ်ဆွေက85 PDF ရမှာနော်ဒါကတော့ quite easy offer နော်သူကတော့တစ်နေ့ကိုတစ်မျိုးပြောင်းတယ်နော်တစ်ခါကျရင်2မျိုး3မျိုးပေါ်လာရင်နော်သူကဒီမျိုးကိုနဲ့လွယ်ကူနဲ့ရတဲ့ offer game ပေါ့နော်ပြီးတော့အောက်မှာမိတ်ဆွေတို့ကျွန်တော်ပြမယ်နော်မနော် service နှစ်ခုရှိရနော် service နှစ်ခုရှိတယ်မိတ်ဆွေတို့အပေါ်က service ကမိတ်ဆွေတို့ဒီနိုင်ငံမှာမရဘူးနော်မြန်မာနိုင်ငံမှာမိတ်ဆွေတို့မရဘူးအဲ့အတွက် VPN တော့မခံလိုက်နဲ့နော် VPN ခံလို့မရပါဘူးအဲ့တော့အပေါ်ကဟာမရတဲ့အတွက်သူကအဖြူလေးပြတာနော်အောက်ကဟာအပြာလေးပြတာကိုမိတ်ဆွေတို့နှိပ်လိုက်ပြည့်နေတော့မှာနော် guest test ဆိုတဲ့ဟာလေးပေါ်လာလိမ့်မယ်နော်အဲ့ဒါလေးမိတ်ဆွေတို့နှိပ်လိုက်မယ်ပြည့်နေတော့မှာနော် male နဲ့ female နဲ့နော်အဲ့တော့မိတ်ဆွေယောက်ျားလေးဆို male ထည့်လိုက်မယ်ပြည့်နေ yes ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်နော်ပြီးရင် zip code တောင်းလိုက်မယ်နော် zip code တောင်းလိုက်မယ်ပြီးကြရင်တောင်းလို့ရှိရင်ဒီ zip code ကိုမိတ်ဆွေတို့ကဘယ်လိုရလဲဆိုတော့ကျွန်တော်မိတ်ဆွေတို့ပြန်ထွက်ပြလိုက်မယ်နော်ထွက်ပြပြီးတော့မိတ်ဆွေကဒီမှာနော်လူပုံလေးနဲ့ဟာလေးနော်ကျွန်တော်စိုးစောဝင်နေတဲ့လူပုံလေးနဲ့ဟာလေးကိုနှိပ်ပြီးတော့မိတ်ဆွေတို့ဒီမှာနော်ဒီမှာ register account ဆိုပြီးတော့ရှိရနော်အဲ့ဒါကိုမိတ်ဆွေတို့နှိပ်ပြီးရတဲ့တော့ဒီမှာနော်မိတ်ဆွေတို့ရဲ့ email နဲ့ password ကိုရိုက်ထည့်ပြီး register တင်လိုက်တာနဲ့ဆော့ကတင်ပြီးရတဲ့မိတ်ဆွေတို့ဆော့ကကျွန်တော်ပြခဲ့တဲ့ဒီနော် service set ဆိုတဲ့နေရာမှာ register တင်ပြီးရတဲ့သူကကုတ်လေးချပြီးရနော်အဲ့ကုတ်လေးကိုမိတ်ဆွေတို့ဒီနေရာလေးမှာရိုက်ထည့်ရမှာနော်ဒီနေရာလေးမှာရိုက်ထည့်ရမှာအဲ့ဒါကပုံမှန်အားဖြင့်တော့ဖြစ်တာမရှိဘူးနော်ဖြစ်တာမရှိပါဘူးတခါတချို့တခါကျရင်စာပေးလေးကကျွန်တော်အခုဝင်ပြလိုက်တဲ့စာပေးကဒီလိုမျိုးတွေဈေးကုတ်တွေပဲမတောင်းတန်းဝင်သွားတယ်နော်တန်းဝင်သွားတယ်တချို့ကြောင့်အဲ့လိုတောင်းလို့ရှိရင်ကျွန်တော်စောပြခဲ့တဲ့နေရာမှာမိတ်ဆွေတို့ register account လေးကိုလုပ်မယ် email နဲ့ password ထည့်ပြီးရိုက်ထည့်လိုက်တယ်နဲ့မိတ်ဆွေရဲ့ account လေးကို confirm ဖြစ်ပြီးတော့ကုတ်လေးကြာလာလိမ့်မယ်နော်အဲ့ကုတ်လေးဈေးကုတ်နေရာလေးမှာရိုက်ထည့်ပြီး next လေးနှိပ်လိုက်တာနဲ့မိတ်ဆွေတို့ဈေးကုတ်လေးရပြီးတော့စာပေးဝင်ဖြည့်လို့ရပြီနော်စာပေးဝင်ဖြည့်လို့ရပြီဖြည့်ရတဲ့မိတ်ဆွေအဲ့ထဲမှာ PDF လေးတွေရတဲ့ဟာလေးတွေရှိရနော်အောက်ကတစ်ခုကြတော့ဒီမှာနော် video ADSD ရနော်သူအောက်မှာ don't you watch Gold TV insert 1 endpoint သူ့ရဲ့ Gold TV က video လေးကိုကြည့်ရင်းနဲ့လေ point လေးတွေယူပြီးတော့ PDF လေးတွေရတယ်နော်ရတယ်
ကျွန်တော်ကတော့မကြည့်ပြတော့ဘူးเนาะမိတ်ဆွေတို့ဗီဒီယိုလေးရှေ့အောင်မှာဖြစ်တဲ့တော့ကျွန်တော်တော့မကြည့်ပြတော့ဘူးမိတ်ဆွေတို့ကိုယ်တိုင်ဝင်ကြည့်ပြီးတော့ PDF လေးတွေရယူလို့ရပါတယ်เนาะပြီးတော့လူပုံလေးเนาะဒီလူပုံလေးနေရာမှာကျွန်တော်မိတ်ဆွေတို့ပြောချင်တာဒီမှာเนาะ join tin invite ကုန်เนาะအဲ့ဒါလေးမိတ်ဆွေတို့နှိပ်လိုက်နှိပ်ပြီးရတယ်စောစောကကျွန်တော်ပြခဲ့တဲ့ကုတ်ကိုဒီနေရာမှာရိုက်ထည့်ရမှာเนาะရိုက်ထည့်လိုက်တာနဲ့မိတ်ဆွေတို့ကကျွန်တော်ရဲ့ tin နဲ့ကိုဝင်သွားပြီเนาะ invite friend ခေါ်တာနဲ့မတူဘူးเนาะ तू ကဒီ game ထဲမှာ tin နဲ့ invite friend နှစ်မျိုးရှိရเนาะစောစောကျွန်တော်စောစောပြခဲ့တဲ့ tin ရကြတော့ဘာလဲဆိုတော့ကျွန်တော်ရဲ့ကုတ်ကိုမိတ်ဆွေတို့ဒီမှာရိုက်ထည့်တဲ့ကျွန်တော်ရဲ့ tin နဲ့ဝင်သွားပြီเนาะ invite friend ခေါ်တာတက် invite friend ခေါ်တာကြတော့မိတ်ဆွေတို့ဒီမှာเนาะshare ဆိုတဲ့ဟာလေးเนาะမတူဘူးเนาะနှစ်မျိုးရှိတယ်သူက share ဆိုတဲ့ဟာလေးတင်းဝင်တာနဲ့ invite friend ခေါ်တာနဲ့ဘာကွာလဲဆိုတာကျွန်တော်မိတ်ဆွေတို့ပြမှာเนาะပြီးကြရင်ဒီမှာเนาะ invite friend ခေါ်တာနဲ့တင်းနဲ့မတူဘူးเนาะ invite friend ခေါ်လို့ရှိရင်သူကခေါ်ချင်းမှာပဲမိတ်ဆွေတို့ဒီမှာเนาะသူကဒါ invite friend ခေါ်တဲ့နေရာလေးเนาะဒီမှာဒါ invite friend ခေါ်ရင်ရတဲ့ဟာလေးဘာတွေရလဲဆိုတော့မိတ်ဆွေတို့ invite friend ခေါ်လိုက်တာနဲ့မိတ်ဆွေတို့က20 point ပဲရမှာเนาะမိတ်ဆွေ invite friend ခေါ်လိုက်တယ်မိတ်ဆွေကခေါ်ပြီးတော့ तू ကအဲ application ကို download ဝင်လိုက်တာနဲ့ तू က20 point ပဲရမှာเนาะ member ကြတော့ဘလို့အကျိုးသက်ရောက်မှုရှိလဲဆိုတော့မိတ်ဆွေတို့ one offer เนาะမိတ်ဆွေတို့ကျွန်တော်စောစောပြခဲ့တဲ့နေရာမှာကျွန်တော်ရဲ့ကိုယ်ကိုဥပမာရိုက်ထည့်လိုက်တယ်ပဲထားရင်ကျွန်တော်ရဲ့တင်တယ်မိတ်ဆွေဝင်လိုက်တာနဲ့ကျွန်တော်က100 point ရမှာเนาะကျွန်တော်က100 point ရမယ်ပြီးရင်မိတ်ဆွေကကျွန်တော်ရခဲ့တဲ့100 point နေရမိတ်ဆွေကတက်ဝက်ရမယ်ပြီးကြရင်မိတ်ဆွေတို့အပင်စိုက်ရင်မနော်ကျွန်တော်ဆက်တောက်ဆိုပထမဆုံးမိတ်ဆွေတို့ဝင်ပြနေရနော်ဒီမှာနော် level 1တော့နေတယ်ဒီမှာနော်သူကမန်ပါကြီးတွေနော်ဥပမာမိတ်ဆွေကကျွန်တော်ကအခုအပင် level 4ရောက်သွားပြီထားကျွန်တော်မိတ်ဆွေကကျွန်တော်ရဲ့ကိုယ်ကိုထည့်လိုက်တယ်ထည့်ကျွန်တော်တင်းနေဝင်မိတ်ဆွေကဒီမှာနော် member override 5% နော်5% မိတ်ဆွေရမှာနော်ကျွန်တော်ကကြတော့အပေါ်က 10% နဲ့900ခိုင်နှုန်းရမှာနော်မိတ်ဆွေက1000နဲ့900 PDS ရမယ်ကျွန်တော်တင်ဝင်လိုက်တဲ့အတွက်နောက်ပြီးတော့ကျွန်တော်ရဲ့အပင်ရဲ့ရတဲ့ bonus 5% ကိုမိတ်ဆွေရအောင်ပါနော် invite friend ခေါ်ရင်ဘာမှမရအောင်နော်မိတ်ဆွေ invite code ကိုအဲ့ဒီကိုရိုက်ထည့်ပြီးတင်းမှဝင်မှပို့ရတာနော်ဒီကင်းက invite friend ခေါ်တာနဲ့တင်းမှနဲ့နှစ်ခုရှိရနော်ဒီကင်းလေးထဲမှာဒီကင်းလေးကဘာလေးနဲ့လဲလို့ရတယ်ဆိုတော့သူကဒီမှာခြေပုံလေးကိုနှိမ့်လိုက်နော် sorry ပါဒီခြေပုံလေးပြီးနာဒီကောင်လေးနော်ဒီကောင်လေးကိုနှိမ့်လိုက်မယ်နှိမ့်လိုက်တော့ဒီမှာနော်တော့ဒီမှာနော် PayPal နဲ့ထုတ်လို့ရတယ် Amazon နဲ့ထုတ်လို့ရတယ်နော် Google Play Store ကလည်းရတယ်နော်အများကြီးအောက်မှာလည်းရှိသေးတယ်ဒီမှာနော်ပတ်ချီ UC လေးလေးလို့ရတယ် Free Fire Diamond လည်းလဲလို့ရတယ်နော် PayPal ကိုလေးမယ်ဆိုမျိုး PayPal ကိုထောက်လိုက်မယ်ဒီမှာနော်သူက$15950ဆိုရင်မိတ်ဆွေ$5ရမယ်နော်$5ရမယ်$1000ခွဲဆိုရင်$10 $9000ဆိုရင်20$32500ဆိုရင်$50ရမယ်နော်ဒါက PayPal ကထုတ်လို့ရတဲ့အမောင့်နော်မိတ်ဆွေတို့ဘာမှမခက်ဘူးနော်ဝင်ချင်းမှမိတ်ဆွေတို့ဒီမှာနော်9000ဆော့ဆော့5 PDS ကမိတ်ဆွေတို့ဆော့ဆော့က offer လေးတဲ့ဝင်တာနဲ့မိတ်ဆွေတို့ရပါပြီနော်5 PDS ကဒီကင်းကမိတ်ဆွေတို့ invite refer များရှာမယ်အစား invite group ကိုရိုက်ထည့်မယ်တင်းမှဝင်ပို့ရရနော်သူကတက်ညီလက်ညီဆော့ရတဲ့ဂိမ်းနော်အဲ့လိုမျိုးဆိုမိတ်ဆွေတို့ပို့ပြီးတော့ PDS တွေကတက်တာမြန်တယ်စာပေးတွေဖြည့်ရင်ပို့ပြီးတော့ bonus တွေရတယ်မန်မာကြီးတွေအများကြီးရရနော်မိတ်ဆွေရဲ့အကောင့်ကအပင်ရဲ့bonus ကလည်းရတယ်ကျွန်တော်ရဲ့အကောင့်က PS bonus ကလည်းရတယ်အဲ့လိုသူကနှစ်ဦးနှစ်ဖက်တင်းနဲ့ဆော့ပြီးတော့ပတ်စံများ PDS များရှာလို့ရတဲ့ဂိမ်းနော်ခုံးလိုက်ပူကောင်းတယ်လို့မိတ်ဆွေတို့ group တွေမှာ share တာ share နော်ရအောင်ခေါ်မိတ်ဆွေတို့ invite friend ကိုထည့်ကန်အပြန်လန်သူလည်းရတယ်ကိုလည်းရတယ်ဗျာမိတ်ဆွေကအဲ့မှာအဲ့လိုလေးပြောပြီးတင်တရား तू အဲ့လိုမျိုးဆိုပို့ပြီးရရတယ်ဒီဂိမ်းကနော် Amazon KK ဆိုတယ်ဒီမှာနော်ရှိရနော် तू ပြတာတယ်အမ Amazon KK ဆိုလဲအောက်မှာပတ်ချီ UC ဒီမှာနော်9500 UC 60ရနော်13500 198 UC ရရနော်အမအများကြီးရှိရနော် Free Fire လည်းရှိရဒီမှာမိတ်ဆွေ channel တဲ့ဟာနဲ့မလေးလို့ရနော် PlayStation တွေပဲရှိရနော်အမ PlayStation ကနော်2000ခွဲကို$10ရရနော် PlayStation ကမိတ်ဆွေတို့ P5 တွေပဲမိတ်ဆွေတို့ day တွေရနော်တင်းတွေအများကြီးခေါ်ပြီးတော့တကယ်ကောင်းတဲ့ဂိမ်းလေးပဲမိတ်ဆွေစမ်းစောကြည့်ပါကျွန်တော်တို့ဒီဂိမ်းလေးကိုအကျယ်ပြုစေချင်ပါတယ် तू ကတင်းလေးနဲ့ဆော့ရတဲ့ဂိမ်းဖြစ်တဲ့အတွက်မိတ်ဆွေတို့တက်ညီညီနဲ့ဆော့မယ်ဆိုရင် तू ကတကယ်အမြင်မှန်ဆန်ဆန်နဲ့ရပြီးတော့မိတ်ဆွေတို့ဒီမှာဖော်ပြထားတယ်ဒီမှာနော်ဘောနက်တွေမန်မာကြီးတွေအများကြီးရမှဖြစ်တဲ့မိတ်ဆွေတို့ PDS ကတက်တာမြင်တယ်အဲ့တော့
နောက်ပိုင်းမရှိလို့တင်းမမာတွေများလိုက်ပြီဆိုတာနဲ့များလာတဲ့အလျောက်မရှိလို့ဒေါ်လာတွေကနှိမ့်တန်းထုတ်လို့ရမယ့်အနေအထားရောက်သွားမှာနော်အရန်ကောင်းတဲ့ဂိမ်းလေးမှာသူ့ရဲ့ review တွေကလည်းအရန်ကောင်းပါတယ်မရှိလို့ဒီဂိမ်းလေးကိုကျွန်တော်ရဲ့ distraction လေးမှာလည်း link လေးချပေးတယ်နော်မရှိလို့တွားရောက်ပြီးတော့ download ဆွဲပြီးတော့စမ်းစောကြည့်ကြပါလေနော်ဟုတ်ကဲ့ကျွန်တော်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲမရှိလို့ဒီဗီဒီယိုလေးမှာအကျိုးစုံတူရခဲ့တဲ့ရှိတော့ကျွန်တော်ရဲ့ channel လေးကိုလည်းမရှိလို့ like and subscribe နှိပ်ပြီးတော့အားပေးခဲ့ကြဖို့မမေ့ပါနဲ့နော်အားလုံးကျေးဇူးတင်ပါတယ်